အဲ့ဒီအမျိုးသမီးကလမ်းပြန်ပြင်ဖို့ရွာကိုပြန်ရောက်လာပြီးပထမဆုံးလုပ်ခဲ့တဲ့အလုပ်ကလမ်းကိုမြင့်လိုက်တာဖြစ်ပြီးအိမ်နီးနားချင်းရဲ့အိမ်ရှိတကားဝကိုတရွာလုံးမှာအနေဆုံးနေရာနဲ့ရေပုတ်ရေဆိုးတွေစုပြုံရနေရဖြစ်အောင်လုပ်ပစ်လိုက်တာပါပဲသူကအဲ့ဒီစိတ်ပုတ်တဲ့အိမ်နီးနားချင်းကိုကောင်းကောင်းကြီးကလဲစားချေခြင်းလို့ဒါတွေအားလုံးကိုလုပ်ခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့ရက်ပိုင်းလောက်ကတည်းအဲ့ဒီအိမ်နီးနားချင်းတွေသူတို့အိမ်ကိုစောက်တုံးကရေမြောင်းထည့်ဖို့တမင်တက်တက်ခြံထားခဲ့ကြတာပါသူတို့အိမ်ရဲ့အခြေခံအုတ်မြစ်ကပပိုမြင့်နေတော့အဲ့ဒီအမျိုးသမီးရဲ့အိမ်ရှိကိုရေပုတ်တွေကိုနေတိုင်းလာတုံကြတာပေါ့ဒါကသူမရဲ့အိမ်ရှိတကားဝကိုနန်းစောနေစေုံတင်မကပဲသူမရဲ့အမေပါချော်လဲပြီးခြေထောက်ကျိုးသွားတဲ့အထိဖြစ်စေခဲ့ပါတယ်ဒါနဲ့သူမလည်းချက်ချင်းပဲအပြင်ထွက်ပြီးသူတို့ကိုတွားရောက်ရင်ဆိုင်ခဲ့ပေမဲ့အိမ်နီးနားချင်းတွေကနည်းနည်းမှမကြောက်ခဲ့ကြပါဘူးသူတို့ကသူမမျက်နှာကိုရေပုတ်တွေနဲ့တောင်လာပတ်ခဲ့သေးပြီးသူမအမေလဲတာကလမ်းကိုတိတိကျကျမကြည့်လို့လဲတာဖြစ်ပြီးသူတို့နဲ့ဘာမှမဆိုင်ဘူးလို့ဆွညင်းပါတော့တယ်အဲ့ဒီနေရာကအများပိုင်နေရာဖြစ်လို့သူတို့ကြိုက်တာလုတ်ပိုင်ခွင့်ရှိတယ်လို့လည်းပြောကြပါသေးတယ်သူတို့ဒီလောက်ရှက်မရှိတာကိုမြင်တော့အဲ့ဒီအမျိုးသမီးကလမ်းပြင်တဲ့အဖွဲကိုချက်ချင်းဖုန်းခေါ်လိုက်ပြီးသူတို့ကိုကောင်းကောင်းကြီးနောင်တရစေဖို့ဆုံးဖြတ်လိုက်ပါတော့တယ်နောက်ရက်မှာတော့အဲ့ဒီအမျိုးသမီးကသူမအမေကို6ဆေးစစ်ဖို့မြို့ထဲခေါ်သွားတော့အဲ့ဒီစိတ်ပုတ်တဲ့အိမ်နီးနားချင်းတွေကလမ်းမှာတားပြီးသူတို့ချွေးမအစ်ရဲ့မင်္ဂလာဆောင်ပြီးပထမဆုံးအိမ်လေပြန်ခီးစဉ်ကိုမပြတ်စည်းစေခြင်းလို့ဆိုကသူတို့အိမ်ရှိကညစ်ပတ်နေတဲ့မြောင်းကိုရှင်းလင်းပေးဖို့တောင်းဆိုလာကြပြန်ပါတယ်အဲ့ဒီမှာတဲ့အမျိုးသမီးလည်းတီးမခံနိုင်တော့ပဲဒေသန္တရဥပဒေစိုးမိုးရေးအဖွဲ့ကိုဖုန်းခေါ်လိုက်ပါတော့တယ်အန်တီလူဖန်းအန်တီတို့အိမ်ဆောက်တုံးကဘာလို့ရေမြောင်းမလုပ်ခဲ့တာလဲဘာဖြစ်လို့ရေမြောင်းလုပ်ရမှာလဲဒီအိမ်ကတိတိကျကျဆောက်ထားတာဟာရေမြောင်းတူရဲ့အိမ်ရဲ့အခြေခံအုတ်မြစ်ထိခိုက်ကုန်မှာပေါ့အိမ်သာပြိုကျသွားရင်နင်ကရော်မှာမို့လို့လားနင်ရော်နိုင်လို့လားအန်တီတို့ကရေမြောင်းမလုပ်တော့ရေပုတ်တွေအားလုံးကအပြင်ကိုစီးပြီးတမီးတို့အိမ်ရှိတက်မှာလာတင်နေတာလေအဲ့ဒါကိုအန်တီသိတယ်မဟုတ်လားအိုးအဲ့ဒါငါပြဿနာမဟုတ်ဘူးလူဆိုတာအထက်ကိုတက်ပြီးရေဆိုတာအောက်ကိုစီးတာပဲလေအဲ့ဒါကတဘာဝတရားရဲ့နေရာမှာပဲငါကနေ့အိမ်ရှိကိုတွားတုံခဲ့တာမှမဟုတ်တာအဲ့ဒီနေရာကိုသူ့အလိုလိုစီးသွားတာလေနင်ကငါ့ကိုဘာလို့လာအပြစ်တင်နေတာလဲတဘာဝတရားကြီးကိုပဲတွားပြောလိုက်ပါလားခမည်းတော်ဒီပြင်မှာရေတွေစစ်တုံနေလို့ကြုံမိမအိမ်ရှိမှာချော်လဲရတာဗျအခုထိလဲရွယ်ဆောင်ပြီးပြောနေတော့မဲလားခမည်းတော်ဒီမှာရေပုတ်တွေကိုနေတိုင်းတုံနေလို့ကျုပ်အိမ်ရှိကမြေပြင်တွေအကုန်ချောကုန်တာအသက်ကြီးတဲ့သူတယောက်ချော်လဲပြီးဒဏ်ရာရသွားတာတောင်ခမည်းတော်နဲ့မဆိုင်ဘူးလို့ပြောရသေးတယ်ပေါ့လေအင်းလေသူကိုယ်တိုင်လမ်းကိုတေးသေးချာချာကြည့်ရှောက်ရမှာပေါ့လဲပြီးတေးသွားရင်တောင်သူ့ကံပဲအဲ့ဒါကငါနဲ့ဘာဆိုင်လို့လဲလွန်ခဲ့တဲ့ရက်ကငါလဲနင်တို့အိမ်ရှိမှာချော်လဲခဲ့သေးတာပဲအဲ့ဒါငါကနင့်အဖေကိုစေးဖို့လာတောင်းရမှာလားနင်တို့အိမ်ကလူလဲတာကိုချက်ချင်းပဲသူများစီကငွေညစ်ချင်နေတာလားနင်တို့ဘာဖြစ်နေကြတာလဲဟုတ်ပတ်နင့်အမေကလမ်းတောင်ကောင်းကောင်းမလျှောက်နိုင်လို့လဲတာပါသူကတေခါနီးအချိန်စောင့်နေရတဲ့အရွယ်ဖြစ်နေပြီလေလမ်းတောင်ကောင်းကောင်းမလျှောက်နိုင်တာကသူ့ပြဿနာပဲပေါ့အခုကြမှာငါတို့ကိုလာပြီးငွေညစ်ချင်နေတာလားအိမ်မက်ပဲမက်နေလိုက်ကြက်မိသားစုကတိတ်ကိုအေးလုံးပါတယ်သူနဲ့စကားများနေတာအပိုပါပဲဘာပဲဖြစ်ဖြစ်ခမည်းတော်သူတို့ကိုဘာမှလုပ်နိုင်မှာမဟုတ်ဘူးခမည်းတော်ကတတိမရှိကြဘူးကိုယ့်အိမ်ရှိတကားဝါကိုသူများတွေရေပုတ်တုံတဲ့နေရာလိုလာလုပ်နေတာတော့ခွင့်ပြုထားကြတယ်ခမည်းတော်နာမည်ကိုလူဖြင်းလိုပဲပြောင်းလိုက်ရင်ကောင်းမယ်လူဖန်းတေးသေးချာချာနားထောင်ထားအန်တီအပြင်မှာရေတွေတုံလို့ကျမအမေချော်လဲပြီးခြေထောက်ကျိုးသွားတာအဲ့ဒါကြောင့်ဒါကကျမအလှည့်ဖြစ်သွားပြီဒီနေ့ကစပြီးကျမသတိပေးလိုက်မယ်ဒီနေရာမှာရေတစ်ဆက်တောင်ထပ်တုံရဲတုံကြည့်နောင်ရရစေရမယ်ဦးတော်ဆန်းပါဦးနင်ကဘသူ့ကိုလာချောက်နေတာလဲဒီလမ်းကအများပိုင်လမ်းဟာဒါနဲ့အပိုင်မဟုတ်ဘူးငါလည်းရေမြောင်းမလုပ်ဘူးရေကကြိုက်တဲ့နေရာကိုစီးသွားမှာပဲတိကျမင်းစင်းသားရင်တောင်ရမှာမဟုတ်ဘူးမြေပြင်မညင်ညာတာကိုပဲအပြစ်တင်လိုက်ကပဆွဲအားကိုပဲအပြစ်တင်လိုက်ငါ့ကိုလာပြီးအပြစ်မတင်နဲ့ဒါနဲ့နင်လည်းပြန်ရောက်လာပြီဆိုတော့အိမ်ရှိကိုခဏခဏလှည့်ချင်းပါဦးလားမဟုတ်ရင်နင်တို့အိမ်ကနတ်စော်ပြီးရင်ကောင်တွေတဝုံးနဲ့တရွာလုံးရဲ့ပတ်ဝန်းကျင်ကိုပျက်စီးစေတယ်ငါလည်းနင်တို့ကိုတွားတိုင်ရမလို့ဖြစ်နေပြီအခုနင့်သမီးလည်းပြန်ရောက်လာပြီဆိုတော့အားလုံးရှိမှာပဲဒီကိစ္စကိုရှင်းကြတာပေါ့လူအပေါင်းတို့ကြည့်ကြပါဦးကြက်မိသားစုရွာကအပန်းဖြေစခန်းဆောက်ဖို့အတွက်ကြံ့ကြံဆောက်လုပ်ရေးကုမ္ပဏီစီကနေရင်းနှီးမြှုပ်နှံမှုရတော့မှာအိမ်အောင်စုတိုင်းလည်းအနည်းဆုံးနစ်နာကြေး1 သိန်းလောက်ရကြမှာကြံ့ကိုတို့အိမ်ကလွဲရင်ရွာထဲကတခြားအိမ်တွေအကုန်လုံးရဲ့အိမ်ရှိတွေကတန်ရှင်းနေတာသူတို့အိမ်ရှိကတော့ညစ်ပတ်ပြီးနန်းစောနေတာပဲပစ္စည်းတွေလည်းရှုပ်ပွားနေပြီးချင်းတွေဆိုတာလည်းအုပ်စုလိုက်ပေါက်ဖွားနေကြတာဒါကတရွာလုံးကိုဒုက္ခပေးနေတာမဟုတ်ရင်ပါလေနင်တို့မှာအရှက်မရှိဘူးလားဝန်ထဲကျူးနင်ကအမှန်ကိုအမှားဖြစ်အောင်ရှောက်ပြောနေတာပဲနင်အိမ်ဆောက်တုံးကရေမြောင်းလုပ်ဖို့ငါပြောခဲ့တာပဲအဲ့ဒီတုန်းကနင်ငါ့ကိုဘာဂတိပေးခဲ့လဲငါဘာဂတိပေးခဲ့လို့လဲအေးတိပြီလို့ငါပြောခဲ့တာလေအဲ့ဒါဘာဖြစ်လဲနင်တိပြီလို့တာပြောတာရေမြောင်းလုပ်ခဲ့လားမလုပ်ခဲ့ဘူးအခုတော့နင့်မိဖို့ချောင်းအိမ်သားနဲ့ရေချိုးခန်းကထွက်တဲ့ရေပုတ်တွေအကုန်လုံးကျုပ်အိမ်ရှိကိုစီးလာတာပေါ့ကျုပ်အိမ်ရှိကိုနင့်ကိုယ်ပိုင်ရေပုတ်မြောင်းလို့လှုပ်ထားပြီးတော့အခုကြမှာကျုပ်အိမ်ကညစ်ပတ်ပါတယ်လို့ပြောဖို့မျက်နှာပြောင်တိုက်ရဲသေးတယ်ပေါ့လေအေးငါတိပြီလို့ပြောခဲ့ပေမဲ့တေချာပေါက်ရေမြောင်းလုပ်ပေးမယ်လို့မပြောခဲ့ပါဘူးရေမြောင်းတူးတာအလကားရတယ်ထင်နေလားငါကဆင်းရဲတာဟာငါမတက်နိုင်ဘူးအဲ့ဒါကဥပဒေနဲ့မညီလို့လားနင်နဲ့နင့်မိမစုပ်မေဝံကခွေးယူတွေလို့ဘာလို့ရှောက်ပြီးလိုက်တိုင်နေကြတာလဲအဲ့ဒီတော့ဘာဖြစ်လဲငါ့ကိုဥပဒေချိုးဖောက်တယ်လို့တယောက်ကပြောလို့လားမပြောဘူးလေငါကရှေ့နေနဲ့တောင်စကားပြောပြီးပြီရှေ့နေကပြောတယ်အရက်ဖက်ဥပဒေပုံမှန်288မှာဟုတ်တယ်အိမ်နီးနားချင်းအိမ်ချမ်းမြေဆက်ဆံရေးအကြောင်းပါတယ်တဲ့နင်တို့ channel ကိုရေပုတ်တွေတွားမတုံတရွေ့တော့ငါအိမ်ရှိမှာငါရေတုံတာကအများပိုင်နေရာကိုတင့်တော်တယ်လို့အသုံးချတာပဲဖြစ်တယ်တဲ့နင်တို့ဘာမှလုပ်လို့မရပါဘူးကိုလေးကတော့တကယ်ကိုအလန်းကြီးပဲရှင်ဒီစာမတက်ပေမတက်အနာနာတွေကိုဥပဒေအကြောင်းနားလည်အောင်သင်ပေးဖို့အချိန်တန်ပြီဝင်ထဲကျူးနင်ဘလို့ပဲအကြောင်းပြငါဂယုမဆိုင်ဘူးငါအိမ်ရှိမှာရေလာတုံတာကမှားတယ်ဒီနေ့ငါပြက်တပြောလိုက်မယ်နောက်ဆိုရင်နင်တို့ဒီနေရာမှာဘာမှလာမတုံရဘူးလာတုံတိုင်းလဲနင်တို့အိမ်ရှိတကားကိုငါပိတ်ပစ်မယ်နင်တို့ဘလောက်အထိဆရာကြီးလုံနိုင်မလဲကြည့်ကြသေးတာ